အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ပြည်သစ်ထိပ်သီးကလပ် PSG အသင်းကတော့နီးပြအသစ်ဖြစ် Mauricio Pochettino ကိုခန့်အပ်ပါပြီ။ဒါပေမဲ့ Pochettino ဟာ PSG အသင်းကိုရောက်တဲ့အခါငွေကြေးတောင်းတင်းပြီးတော့ငွေတွေအများကြီးသုံးနိုင်တဲ့ PSG ကိုရောက်ပေမဲ့သူဟာ Tottenham Hotspur မှာရတဲ့လောက်ခလဆတဲ့ပိုလျှော့ပြီးရမယ်လို့ဆိုပါတယ်။ Spurs မှာတော့ Pochettino ကတစ်နှစ်ကိုပေါင်8.5 သန်းထိရရှိတာပါဒါပေမဲ့ Pochettino နဲ့ Tottenham Hotspur ကထွက်ပြီးတော့ PSG အသင်းကိုနီးမပြခင်တစ်လျှောက်လုံးမှာ Spurs ကသူ့ကိုလောက်ခလာစာအပြည့်အဝပေးထားရတာဖြစ်ပြီးတော့တစ်နှစ်အကြာမှာပဲ PSG အသင်းရဲ့နီးပြဖြစ်လာတယ်ဆိုတော့ PSG အသင်းမှာတော့သူဟာ Spurs မှာရတဲ့လာစာတဲ့ရှော့ပြီးတော့ရရှိမှာဖြစ်တယ်လို့ဆိုတယ် PSG အသင်းကိုတော့ Tottenham Hotspur မှာလက်ထောက်နီးပြအဖြစ်လုပ်ခဲ့တဲ့သူ့ရဲ့နီးပြအဖွဲ့ဝင်အားလုံးနဲ့ပြန်လည်လက်တွဲသွားမယ်လို့ဆိုလိုက်ပါတယ်အသင်းရဲ့ပိုင်ရှင်ဖြစ်သူက Pochettino ကိုကစားမအနည်းဆုံး3ယောက်နဲ့4ယောက်ကြာမှသူဖြည့်တင်းပေးသွားမယ်လို့ဆိုထားတဲ့အထူးသဖြင့်ဥရောပမှာသူတို့လိုချင်တဲ့ပြစ်မှတ်ရရှိဖို့အတွက်ဖြည့်တင်းမှုတွေပြုလုပ်ပေးသွားမယ်ဒါပေမဲ့ဆောင်းရာသီကာလမှာတကယ် available ဖြစ်နိုင်တဲ့ခေါ်ယူလို့ရမယ့်ကစားမတွေကိုသာခေါ်ယူသွားမယ်လို့ဆိုပါတယ်သူတို့ရဲ့အဓိကပြစ်မှတ်ကတော့နွေရာသီမှာဘာဆိုနာရဲ့တိုက်စစ်မှုမက်ဆီဖြစ်ကြောင်းထုတ်ဖော်ပြောကြားထားပါတယ် PSG အသင်းကိုယ်တိုင်ကလည်းမက်ဆီကိုခေါ်ချင်လို့ Pochettino ကလည်းမက်ဆီကိုခေါ်ပေးပါဆိုပြီးတောင်းဆိုထားပါတယ် PSG ဘက်ကလက်ဒလောမှာ Manchester City နဲ့အပြိုင်ရှိပေမဲ့တခြားကစားမတွေဖြစ်ကြတဲ့ဒီ Tottenham Hotspur က Dele Alli နောက် Spurs ရဲ့ကစားမဟောင်းဖြစ်တဲ့ Christian Eriksen အပါအဝင် Bayern Munich ရဲ့နောက်ခံလူ David Alaba တို့ကိုပါသူတို့ပြစ်မှတ်ထားနေသလို Real Madrid ရဲ့အသင်းကောင်းဆောင် Sergio Ramos ကိုပါခေါ်ချင်တယ်လို့ဆိုလိုက်ပါတယ်။တခါ Barcelona အသင်းရဲ့ဥက္ကဋ္ဌလောင်းပြေဝင်ရောက်ရှင်ပြိုင်မဲ့အရင်တုန်းကဥက္ကဋ္ဌဟောင်း Joan Laporta က Madrid မှာသူ့ရဲ့ poster အကြီးကို Santiago Bernabeu ကွင်းမှာ poster ချခဲ့တယ်။ဒီဘောကိုဘာဆိုနာဥက္ကဋ္ဌလောင်းတွေကလာပိုတာရဲ့လုပ်ရက်ကိုနားမလည်ပေမဲ့လာပိုတာကတော့ဘာ message ပေးလိုက်လဲဆိုတော့ဒီလိုမျိုး Real Madrid ရဲ့ကွင်းသားမှာသူ့ရဲ့ poster အကြီးကိုချပြီးကြော်ညာခဲ့တဲ့အကြောင်းအဓိကကငါတို့အသင်းဟာမင်းတို့ကိုနောက်ထပ်တစ်ချိန်6ဂိုးထပ်သွင်းမယ်ဆိုတဲ့ရာဇသံပေးပြီးတော့တတိပေးလိုက်တယ်ဆိုတဲ့အကြောင်းလို့သူကဆိုခဲ့တာပါဘာဆိုနာအသင်းကသူ့လက်ထက်မှာ Real Madrid ကို Santiago Bernabeu မှာ6ဂိုး2ဂိုးနဲ့နိုင်ခဲ့လို့သူတို့ကွင်းမှာလည်း9ဂိုးပြတ်နဲ့နိုင်ခဲ့ဘူးတယ်ဒါကြောင့်သူ့အသင်းကနောက်ထပ်တစ်ချိန်6ဂိုးထပ်သွင်းပြမယ်ဆိုပြီးတော့လာပိုတာကအဲ့ဒီရွေချက်နဲ့သူ့ poster ကို Real Madrid ကွင်းသားမှာချခဲ့ပြီးတော့ကြော်ညာခဲ့တယ်လို့ဆိုခဲ့တာပါဒီ Napoli အသင်းရဲ့ကွင်းလက်ကစားမ Fabian Luiz ကတော့လက်ရှိမှာသူတို့ကလပ်အသင်းကစာချုပ်သစ်ကန်လာမှုကိုညှဉ်းဆန်ပယ်ချလိုက်ပါတယ် Fabian Luiz ကတော့2023မှာစာချုပ်တက်တန်းကုန်ဆုံးမဲ့စပိန်ကွင်းလက်ကစားမကိုဖက် Guardiola အပြင်ထိပ်တန်းကလပ်တွေတော်တော်များများကလည်းလိုက်နေတယ် Real Madrid ကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်အနာဂတ်မှာ Luka Modric နေရာမှာအစားထိုးခြင်းလို့ Barcelona ကလည်း Sergio Busquets ရဲ့နေရာမှာအစားထိုးခြင်းတာကြောင့်ဒီကစားမကိုစောင့်ကြည့်နေပေမဲ့နာပိုလီရဲ့စာချုပ်သစ်ကိုသူကညှင်းဆန်ပယ်ချပြီးတော့လာမယ့်နွေရာသီမှာတော့အသင်းပြောင်းနိုင်ပွဲရှိတယ်လို့ဆိုပါတယ်လက်ရှိမှာတော့ Fabian Luiz ရဲ့တန်ကြီးဟာပေါင်တန်း60နဲ့80ကြားရှိတယ်လို့နာပိုလီကသတ်မှတ်ထားတာပါဘာစီလိုနာအသင်းဘက်ကအပြောင်းလဲတွေလုပ်နေပေမဲ့ Real Madrid ကတော့သူတို့ရဲ့ကစားမ Luka Jovic ကိုအငှားချဖို့လုပ်နေတယ်22နှစ်အရွယ်ရှိတဲ့ Serbia တိုက်စစ်မှုဟာ Frankfurt ကနေပြောင်းလာပြီးကတည်းကတောက်လျှောက်ရုန်းကန်နေရတာပါဒီ Wolverhampton အသင်းက Raul Jimenez ညမှာကာလာတိုအစားထိုးခြင်းလို့အငှားနဲ့ခေါ်ခြင်းလို့တစ်ဖက်မှာလည်း Luka Jovic ကို AC Milan ကလည်းခေါ်ခြင်းနဲ့ Real ကတော့သူတို့ကစားမကိုအပိသက်ရောင်းချတာထက်အငှားနဲ့သာခေါ်ခွင့်ပြုမယ်လို့ဆိုထားပါတယ်ဒါကလက်ရှိနေထားရ Luka Jovic အနေနဲ့ Karim Benzema ရဲ့နောက်အရန်မှာရှိနေသလိုသူ့အနေနဲ့ပါဝင်ခွင့်ရဖို့ခက်ခဲနေရကြောင်းအသင်းပြောင်းရွှေ့ရဖို့ရှိနေတာပါတခါ Bayern Munich အသင်းရဲ့လူငယ်ကစားမလေးတယောက်ဖြစ်တဲ့ Jamal Musiala ဆိုတဲ့ Chati လေးဟာအင်္ဂလန်လက်ရွေးစင်ကစားမဖြစ်ဖို့ကိုသာရည်မှန်းထားတယ်လို့ဆိုလိုက်ပါတယ်လက်ရှိချိန်နေရသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ထားခြင်းမရှိပေမဲ့ Nigeria လက်ရွေးစင်အသင်းကသူ့ကိုနိုင်ငံကိုစားပြုလာရောက်ကံပေးဖို့တောင်းဆိုခဲ့ပေမဲ့သူကညှင်းဆန်ပေးချခဲ့တယ်လို့ဆိုလိုက်ပါတယ်သူရဲ့မိဘတွေကနိုင်ဂျီးရီးယားအနွယ်တွေဖြစ်တဲ့ကြောင့်နိုင်ဂျီးရီးယားလက်ရွေးစင်ကိုစားပြုကစားခွင့်ရနိုင်ဖို့အခွင့်အရေးရှိပေမဲ့အင်္ဂလန်အတွက်သာကစားခြင်းတဲ့အကြောင်းသူပေးချခဲ့တဲ့အကြောင်းဆိုခဲ့တာပါတခါ Juventus အသင်းကလည်းသူရဲ့ဝါရင်ကွင်းလက်ကစားမဆမ်မီခဒီယာကိုအသင်းကထွက်ခွာဖို့တောင်းဆိုနေပါတယ်လက်ရှိနေထားရခဒီယာက Everton အသင်းနဲ့ဆွေးနွေးနေတဲ့အချိန် Juventus ကခဒီယာကိုထုတ်ပြီးတော့သူ့ရဲ့လောက်ခလာစာကိုရှော့ချခြင်းနဲ့ဒါကြောင့်ဆမ်မီခဒီယာနဲ့ Everton အကြားမှာအမြန်ဆုံးအပြောင်းရွှေ့ပြီးနိုင်ဖို့သူတို့ဘက်ကလိုလားလျက်ရှိတယ်လို့ဆိုပါတယ်တခါလီဗာပူးအသင်းရဲ့အသင်းကောင်းဆောင် Jordan Henderson က Premier League ဆူဖလားကိုရရှိဖို့ကြိုးပမ်းတာထက်ပြန်လည်ကာကွယ်ရတာအမတန်ခက်ခဲတယ်လို့ဆိုလိုက်ပါတယ်ဒီနေ့ရာသီက Crazy Premier League ပြိုင်ပွဲဖြစ်သလိုတပွဲနှစ်ပွဲရှုံးတာနဲ့ရောအပြောင်းလဲတွေအများကြီးဖြစ်နိုင်တဲ့အတွက်ခါတိုင်းတစ်ထွက်ပိုခက်ခဲနေတဲ့အခြေအနေကြောင့် England Premier League ပြိုင်ပွဲမှာဒီနေ့ရာသီဟာဆူဖလားကိုကာကွယ်ဖို့ကအမတန်ခက်ခဲတဲ့ရာသီလို့ဆိုလိုက်တာပါလီဗာ
ဘာဘူးနေနဲ့သူတို့ရဲ့ကွင်းလက်ကစားမဂျော်ဂျီညိုဗိုင်နယ်တန်ရဲ့အခြေအနေကိုစောင့်နေတယ်ကစားမကိုယ်တိုင်ကတောက်ကြနေမှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ပေးမယ်လို့ဆိုထားပါတယ်ဒီအချိန်မှာဘာဆိုနာအသင်းဘက်ကလည်းသူတို့ဟာဗိုင်နယ်တန်ကိုစောင့်ရသည်မှာအကျိုးသဘောတူညီမှုရဖို့တဲ့အသင်းဖြစ်နေကြောင်းနဲ့စာချုပ်ထိုးဖို့ပဲကြံတော့တယ်ဆိုပြီးတော့ယုံကြည်မှုအပြည့်အဝရှိနေသလိုနယ်သာလန်ကစားမကိုယ်တိုင်ကလည်းလီဗာပူးအသင်းနဲ့ဘယ်လိုဆုံးဖြတ်မလဲဆိုတဲ့အကြောင်းတွေကိုသူကတောက်ကြနေမှာထုတ်ပြန်ကြေညာမယ်လို့ဆိုရတယ်ပါလီဗာပူးရဲ့ဂိုးသမားတစ်ယောက်ဖြစ်တဲ့ Loris Karius ကအခုလက်ရှိမှာဂျာမန်ကလပ် Union Berlin အသင်းမှာအငှားကစားနေတာပါသူ့အနေနဲ့လက်ရှိနေထားရဂျာမန်မှာသွားပြီးအငှားကစားနေပေမဲ့ပွဲထွက်ခွင့်လုံးဝမရသေးပဲဖြစ်နေတာပါစောပိုင်းတုန်းကတော့လီဗာပူးကသူ့ကိုပြန်ခေါ်သွားမယ်လို့သတင်းတွေထွက်ခဲ့ပေမဲ့သူကတော့ဂျာမနီမှာဆက်နေပြီးတော့ပုံမှန်ကစားခွင့်ရဖို့ကြိုးပမ်းသွားမယ်တိုက်ပွဲဝင်သွားမယ်လို့ဆိုလိုက်ပါတယ်ခါ AC Milan အသင်းကလည်း Manchester United ကအငှားနဲ့ခေါ်ထားတဲ့နောက်ခံလူ Diego Dalot ကိုအပိသက်ခေါ်ယူခြင်းနေပါတယ်22နှစ်အရွယ်ရှိတဲ့ပေါ်တူဂီကစားမကမီလန်ကိုရောက်လာပြီးခြေစွမ်းပြနေသူပါမီလန်ဘက်ကသူ့ကိုအပိသက်ခေါ်ယူဖို့စတင်ဆွေးနွေးသွားမယ်လို့ဆိုထားလို့ United ကိုပြောင်းရွှေ့ခြင်းကိုတောင်းဆိုထားပါတယ် Manchester United ကတော့သူတို့ရဲ့ကစားမကိုပေါင်တန်း30လောက်ရရင်ရောင်းချပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာပါဒီချိန်ထဲမှာပဲ Arsenal အသင်းရဲ့နီးပြမီခဲအာတီတာကသူ့အနေနဲ့ကစားမဘွားမှာထက်နီးပြဘွားမှာပိုပြီး pressure ဖြစ်နေတယ်လို့ဆိုလိုက်ပါတယ်ကစားမဘွားကဘလုံးပွဲတွေရှိတဲ့နေ့နဲ့အသင်းရဲ့လေ့ကျင့်ခန်းတွေအတွက်ဒါအဓိကလှုပ်ဆောင်ရတာဖြစ်ပေမဲ့နီးပြဘွားမှာတော့ကလပ်သေးတစ်ခုလုံးကို24နိုင်တပတ်လုံးရင်းနှီးမြုပ်နှံပြီးတော့အချိန်ကြီးပေးထားရတယ်ဒီအသင်းအတွက်ကျွန်တော်အများကြီးစဉ်းစားနေရပြီးတော့တကယ်ကိုခက်ခဲတဲ့အလုပ်တစ်ခုပဲဆိုပြီးတော့သူကပေးဆက်နေတဲ့အပေါ်ကိုပြောခဲ့တာပါလက်ရှိမှာတော့ကစားမဘွားမှာ Arsenal အသင်းနဲ့ကစားခဲ့ပေမှာနီးပြဘွားမှာမီခဲအာတီတာတယောက်လည်းရလက်တွေကြောင့် PR တွေနဲ့ရင်ဆိုင်နေရတာပါဒါက Arsenal ရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့အသင်းပိုင်ရှင်လည်းဖြစ်တဲ့ Stan Kroenke ကမီခဲအာတီတာကိုစောင်းရသည့်ဈေးကွက်နဲ့ပတ်သက်ပြီးသူတခုပြောခဲ့တယ်အဲ့ဒါကဘာလဲဆိုတော့အာတီတာအနေနဲ့မင်းလိုချင်တဲ့ကစားမတွေကိုငါတို့ဖြည့်တင်းပေးမယ်ဒါပေမဲ့မလိုအပ်တဲ့ကစားမတွေကိုအရင်ရောင်းထုတ်ရမယ်လို့ဆိုလိုက်ပါတယ်အာဆနယ်အသင်းမှာဆိုကရာတေအိုဇေးအပါဝင်တခြားကစားမ9ယောက်6ယောက်လောက်ရှိတဲ့အချိန်မှာအသင်းဘက်ကရောင်းချဖို့လိုအပ်နေတဲ့အချိန်အာတီတာတယောက်အဲ့ဒီကစားမတွေကိုရောင်းချမှသာကစားမသစ်ဝယ်ယူခွင့်ရမယ်လို့ဆိုလိုက်ပါတယ်။ Tottenham Hotspur ရဲ့နီးပြဂျိုဆေမိုညိုကသူတို့ရဲ့ကွင်းလင်ကစားမဒေလယ်အလီကိုရောင်းချတော့မှာပါ။အလီဟာလက်ရှိမှာစပါအသင်းနဲ့အဆင်မပြေဖြစ်နေသလိုနီးပြကိုယ်တိုင်ကလည်းသူ့ကိုမကြိုက်နေတာကြောင့်ရောင်းချဖို့ဒီစဉ်းစားထားပြီးသားပါ။ PSG ကသူ့ကိုခေါ်ဖို့လုပ်တဲ့အချိန်စပါအသင်းကတော့ RB Leipzig ရဲ့ကွင်းလင်ကစားမစပစ်ဇာနဲ့ပြန်လဲအစားထိုးခြင်းနဲ့ဒါကြောင့်အလီကိုအရင်ဆုံးရောင်းထုတ်နိုင်ဖို့သူတို့ဘက်ကကြိုးပမ်းနေလို့ဆိုပါတယ်။ Tottenham အနေနဲ့လက်ရှိမှာတော့ Leicester City နဲ့စာချုပ်သက်တမ်းကုန်ဆုံးမဲ့ဒီမာရီဂရေးကိုခေါ်ခြင်းနဲ့ဒီကစားမဟာ Brendan Rodgers လက်ထက်မှာနေရာမရလို့တောင်မှန်မှာကစားနိုင်သူဖြစ်ပေမဲ့စပါအသင်းကသူ့ကိုစိတ်ဝင်စားနေပြီးတော့ Leicester ချီကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ခြင်းနဲ့ Leicester ကလည်းသူ့ကိုထွက်ခွာခွင့်ပေးထားတော့သူ့ရဲ့အပြောင်းရွှေ့ကဖြစ်လာနိုင်ပွဲရှိတယ်လို့ဆိုပါတယ်။တခါ Manchester United ရဲ့နာမည်ကျော်ကွင်းလင်ကစားမဟောင်းကြီးဖြစ်တဲ့ Bosco ကတော့ United ရဲ့ဒီနေ့ရာသီ Premier League Champion ဆုဖလားရနိုင်တဲ့အခွင့်အရေးဟာ Manchester City နဲ့ဇာတူရှိတယ်လို့ဆိုလိုက်ပါတယ်။ City လိုပဲကျွန်တော်တို့အသင်းကတောင်တင်းတဲ့အသင်းတစ်သင်းဖြစ်တဲ့လက်ရှိနေထားရကျွန်တော်တို့အသင်းဟာတိုးတက်မှုတွေများစွာရှိခဲ့ပြီးတော့လီဗာပူးကို challenge လုပ်နိုင်တဲ့စင်တန်းမျိုးရှိတယ်။ City လိုမျိုး Premier League Champion ဆုဖလားကိုရနိုင်တဲ့အခွင့်အရေးဇာတူရှိတယ်လို့ဆိုထားတယ်။ဒါပေမဲ့ဇယားထိတ်ကလီဗာပူးကတော့အမှန်တိုင်းပြောရင်အတောင်တင်းဆုံးနဲ့ထိတ်ဆုံးမှာဆက်ရှိနေတယ်လို့သူကဆိုခဲ့တာပါ။တခါ Newcastle အသင်းကလည်း United ရဲ့နောက်ခံလူ Marcos Rojo နဲ့ Phil Jones တို့နှစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းနေတယ်။ United ကတော့စာချုပ်သက်တမ်းကုန်ဆုံးတော့မဲ့ Rojo ကိုစောက်ရသည့်ဈေးကွက်မှာပေါင်4သန်းလောက်နဲ့ရောင်းချခြင်းနဲ့သူ့ကို Boca Juniors လည်းခေါ်ခြင်းပေမဲ့ Newcastle ကတော့သူ့ကိုငှားနဲ့ခေါ်ပြီးမှရာသီကုန်မှသာအပြီးသက်ခေါ်ယူခြင်းနဲ့တစ်ဖက်မှာလည်း Phil Jones ရဲ့အခြေအနေကိုစောင့်ကြည့်နေလို့ Rooney ကလည်းသူ့ရဲ့ဒါဘီမှာ Phil Jones ကိုခေါ်ခြင်းနဲ့လို့ဆိုလိုက်ပါတယ်။ Manchester United ရဲ့ကွင်းလင်ကစားမ Paul Pogba ကတော့အသင်းကနေထွက်ခွာဖို့ဆုံးဖြတ်ထားပြီးဖြစ်ကြောင်းဆိုလိုက်ပါတယ်။စောင့်ရသည့်ဈေးကွက်မှာသူ့အနေနဲ့အသင်းကထွက်ဖို့မသေးကြပါပဲ။လူရာသီမှာတော့တေချာပေါက်ထွက်ခွာသွားမယ်။သူပြောင်းရွှေ့ဖို့စဉ်းစားထားတဲ့ကလပ်က Juventus ဒါမှမဟုတ် Real Madrid တသင်းဖြစ်တယ်လို့ဆိုခဲ့တာပါ။သူ့ရဲ့အနာဂတ်ဟာဒီအသင်းမှာမရှိတော့ဘူးလို့ agent ဖြစ်သူကလည်းဆိုထားတာလည်းဖြစ်ပါတယ်။ Manchester City အနေနဲ့ United နဲ့ကန်မဲ့ EFL ကပ်ပွဲကိုကိုဗစ်ကြောင့်အချိန်မီမကန်နိုင်ခဲ့ရင်လေပြိုင်ပွဲကထုတ်ပယ်ခံရမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ Tottenham နဲ့ Millwall ပွဲစဉ်တုန်းက Millwall ဘက်ကကိုဗစ်ကူးစက်ခံရလို့ပြိုင်ပွဲကထုတ်ပယ်ခံခဲ့ရပေမဲ့ semi final မှာတော့ကျင်းသုံးသွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါ။ FA နဲ့ EFL ရဲ့အဆိုအရကိုဗစ်ကူးစက်မှုတွေက Manchester City မှာဇက်တိုက်ဖြစ်လာတဲ့အတွက်သူတို့ရဲ့လေ့ကျင့်ခွင့်ကိုတောင်ပိတ်ထားတဲ့အချိန်မှာ City ကိုတော့ဒီလိုမျိုးထုတ်ပယ်သွားမှာမဟုတ်ဘဲနဲ့ဒီပွဲကိုတကယ်လို့များမကစားဖြစ်ခဲ့ရင်ရွှေ့ဆိုင်းသွားဖို့စဉ်းစားထားတယ်လို့ဆိုပါတယ်။အဲ့ဒီပွဲကိုမူလသတ်မှတ်ထားတာက
ဇန်နဝါရီ6ရက်နေ့မှာ United ရဲ့ Old Trafford ကွင်းမှာတွားကန်ရမှာလည်းဖြစ်ပါတယ်။ Manchester City ဘက်ကနောက်ခံလူ Zinchenko ကိုအငှားချဖို့အသင်းကထုတ်ဖို့ကိုစဉ်းစားမှုတွေပြုလုပ်နေတယ်။ Guardiola ကအခုနောက်ပိုင်းမှာကစားသမားတွေရဲ့ပွဲပတ်မှုလက်ရှိအခြေအနေတွေကြောင့် Zinchenko ကိုအခုနောက်ပိုင်းပွဲစဉ်တွေမှာပြန်သုံးလာတဲ့အချိန်ငှားချမယ်ဆိုတဲ့အကြောင်းအရာတွေကိုပြန်စဉ်းစားနေကြောင်းနဲ့သူ့ကိုယာသီကုန်သည့်ဆက်ထိမ့်သိမ့်ပြီးမှငှားချပွဲရှိကြောင်းအသင်းဘက်ကဆိုထားတာပါ။ Chelsea အနေနဲ့လက်ရှိမှာတိုက်စစ်ပိုင်းက Timo Werner ရော Kai Havertz ရောနှစ်ယောက်စလုံးခြေစွမ်းမပြတဲ့အပေါ်လမ်းပတ်အနေနဲ့စိတ်ပြက်လျက်ရှိနေလို့ဒီသားမနှစ်ယောက်ပေါ်အတိုင်းအတာတစ်ခုထိသိခံရမယ်လို့ဆိုလိုက်တယ်။ဒါပေမဲ့ကျွန်တော်တို့အသင်းဟာဂိုးရဖို့အတိုင်းအတာတစ်ခုမှာတကယ်ကို miss ဖြစ်နေတဲ့သူက Timo Werner နဲ့ Kai Havertz မဟုတ်ဘဲနဲ့ Hakan Ziyech ဖြစ်တယ်လို့ဆိုလိုက်ပါတယ်။ Ziyech မရှိတဲ့ကလေးကကျွန်တော်တို့အသင်းရဲ့ဖန်တီးပိုင်းရောဂိုးသွင်းတဲ့စွမ်းရည်ပါကျသွားတဲ့အတွက်ကြောင့် Ziyech ကိုအမြန်ဆုံးလိုအပ်တယ်လို့ဆိုလိုက်တာပါ။ Hakan Ziyech အနေနဲ့ Manchester City နဲ့ကစားမဲ့ပွဲအမီတော့သူ့အနေနဲ့ကြန့်ခိုင်မှုပြေဝနိုင်ကောင်းပြေဝပွဲရှိတယ်လို့ဆိုထားတယ်။ Frank Lampard ဟာဆောင်းရာသီဈေးကွက်မှာကစားမအချို့ကိုရောင်းချနိုင်ခဲ့ရင်သူ့အနေနဲ့ကစားမအသစ်ခေါ်ယူဖို့အစီအစဉ်ရှိတယ်လို့ဆိုထားတယ်။ Emerson တို့ Marcos Alonso တို့ Danny Drinkwater အပါအဝင် Jorginho နဲ့ကစားမ9ယောက်လောက်ကို Chelsea ကအပြောင်းရွှေ့ဈေးကွက်ထဲတင်ထားတယ်။အဲ့ဒီကစားမတွေကကစားမအချို့ရောင်းချနိုင်ခဲ့ရင်ပဲလိုအပ်တဲ့ကစားမအချို့ကိုခေါ်ယူအားဖြည့်ဖို့ပြစ်မှတ်ထားတယ်လို့ဆိုပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေအားလုံးကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ